ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ပရိသတ်များရေမိုးရေစပေါလီရီနဲ့အေဂျင့်နဲ့ဆွမ်လာကိုရောက်ရှိလာပြန်ပါပြီနော်ဆွမ်လာဆွမ်လာမြန်မာနိုင်ငံမှာတော့မိုးရာသီကာလဖြစ်ပေမဲ့ချစ်ခင်အားပေးကြတဲ့အနုပညာရှင်တွေရှိရာကိုရီးယားနိုင်ငံမှာကတော့နွေရာသီကာလဖြစ်ပါတယ် ဒီကနေ့မှာတော့ဆယ်လီပီဒီယာမြန်မာကနေဆွမ်လာမှာမွေးဖွားခဲ့တဲ့နာမည်ကျော်ကိုရီးယားနိုင်ငံပညာရှင်တွေကိုဖော်ပြပေးသားမှာမဟုတ်လို့ပရိသတ်တွေအနေနဲ့စိတ်ပါဝင်စားတဲ့ဆန်တော့လိုက်ပါကြည့်ရှုဖို့ကိုတောင်းဆိုချင်ပါတယ်ရှင့် လီမေဟိုအဖိုးချစ်သူဇလန်တွဲနဲ့အာရှတခွင်ရှန်ရှန်တော့အောင်မြင်ကြကြလာတဲ့စူပါမင်းသားလီမေဟိုကတော့ဇွန်လ89ရက်နေ့1989မှာမွေးဖွားခဲ့တာမဟုတ်လို့ဒီလာထဲမှာဆန်တော့အသက်36နှစ်ပြည့်မှာပဲဖြစ်ပါတယ်ရိန်ချစ်စိန်ဇလန်တွဲလို့နာမည်ကျော်ဇလန်တွဲများစွာမှာပါဝင်သေးအောင်ခဲ့ပြီးတော့နာမည်ကျော်ကြတဲ့ကေပေါ်အဆိုတော်တဦးလည်းဖြစ်သလိုရိန်ကတော့ ဇွန်လ29ရက်နေ့မွေးနေ့ရှင်တအုပ်ပဲဖြစ်ပါတယ်။1989မှာမွေးဖွားခဲ့တာမဟုတ်လို့အသက်ကတော့36နှစ်ပြည့်မှာဖြစ်ပါတယ်ရှင့် ကင်ဆိုဟျွန်ကလေးတျောဆောင်ဖြစ်တဲ့အနုပညာလောကရဲ့ကိုဝင်ရောက်လာခဲ့ပြီးတော့ပရိသတ်တွေရှိမှတဲ့အရွယ်ရောက်လာခဲ့တဲ့မင်းသမီးချောလေးကင်ဆိုဟျွန်ကတော့ဇွန်လ4ရက်နေ့မှာအသက်22နှစ်ပြည့်မွေးနေ့ကျမှာပဲဖြစ်ပါတယ် ချွဲချီဝကိုရီးယားဇလန်တွဲရဲ့ခေဦးကလေးကအချစ်လေးကလေးလေးများဇလန်တွဲနဲ့မြန်မာပြည်သက်တွေချာမှာနာမည်ကျော်လာတဲ့ဝါရီမင်းသမီးချွဲချီဝကတော့ဇွန်လ17ရက်နေ့1995ခုနှစ်မှာမွေးဖွားခဲ့တာမဟုတ်လို့ဒီလောက်မှာဆန်တော့အသက်46နှစ်ပြည့်မှာပဲဖြစ်ပါတယ် ပတ်ဘိုဂမ်ရပ်လိုင်း98.8.5ဖရန်စာရဲ့ဇလန်တွဲနဲ့ပတ်သက်ပြီးတော့ပြည်သက်တည်းရဲ့ရှင်နယ်ကိုထိုးဖောက်ဝင်ရောက်နိုင်ခဲ့တဲ့မင်းသားချော်လေးပတ်ဘိုဂမ်ကလည်းဇွန်လ16ရက်နေ့1989မှာမွေးဖွားခဲ့တာကြောင့်အသက်27နှစ်ပြည့်မှာပဲဖြစ်ပါတယ်ရှင်ရနာမင်းသားမင်းသမီးဇလန်တွဲထဲမှာပါဝင်ခဲ့တဲ့မင်းသမီးချော်လေးရှင်နာကလည်းအားလုံးရှင်နေကြမယ်ထင်ပါတယ်သူကလည်းဇွန်လ9ရက်နေ့1989
ကျွန်တော်တို့ရဲ့ဖက်ရှင်ကိုကြည့်ကြည့်ပါမယ်။ဖက်ရှင်ဟာပြည်နယ်ဖက်ရှင်တွေကြောင့်နာမည်ကျကြားခဲ့တဲ့အစိုးရမလေးဟျွန်းနာဆွေနဲ့ဆိုလာ6နှစ်1929ခုနှစ်မှာမွေးဖွားခဲ့တာဖြစ်လို့အသက်20ခုနှစ်ပြည့်ပါပြီ။ ကင်မွန်ချွန်နာမည်ကျကေပော့အဆိုရှင်တူလည်းဖြစ်တယ်လို့အဖို့ချစ်သူဟန်ဆောင်အနန်စာရဲ့ဇလန်ဒရိတ်နဲ့ပြည်သက်တရဲ့အသက်နှလုံးကိုတင်ပတ်ထောင်းနိုင်တဲ့မင်းသားကျော်ကင်မွန်ချွန်ကလည်းဆွန်လာ6နှစ်1926ခုနှစ်မှာမွေးဖွားခဲ့တာဖြစ်ပါတယ်။အသက်ကတော့35နှစ်ရှိပြီပဲဖြစ်ပါတယ်ရှင်။ ဟာဂျီဝွန်စီကရက်ဂါဒန်ဇလန်ဒရိတ်နဲ့နာမည်ကျော်ကြားပြီးတော့အခုချိန်ထိလူပြိုလှပနေစဉ်မင်းသွေးတက်လက်ဖြစ်တဲ့ဟာဂျီဝွန်ကတော့အသက်42နှစ်တောင်မှရှိပြီပဲဖြစ်ပါတယ်။ဆွန်လာ20ရှစ်နှစ်1989ခုနှစ်မှာမွေးဖွားခဲ့တာပဲဖြစ်ပါတယ်။အိုယွန်ဆောအာရှပြည်သက်တွေကြားမှာဂျန်ဘိုရီလို့လူတင်များပြီးတော့နောက်ပိုင်းမှာဝါယူကီလို့လည်းနာမည်ကျော်ဇလန်ဒရိတ်မှာပါဝင်တည်ဆောက်နေတဲ့မင်းသမ
ဒီနေ့ကတော့ဒီနေ့ပြေပါပါရှင်ကျွန်တော်အတန်း၂၉နှစ်ဖြစ်တယ်လို့နာမည်ကျော်တျိုးဆောင်တုံးလည်းဖြစ်တယ်ဆောဟန်ကလည်းဇော်လ၂၀ရှစ်နှစ်မွေးနေ့ကြောင့်မှာဖြစ်ပြီးတော့၁၉၉၁ခုနှစ်ဖွာဖြစ်တာမဟုတ်လို့သူမရဲ့တက်ကတော့၃၀ဖြစ်သွားပါပါရှင် ကျောင်းညောင်းဟာမြန်မာပြည်သက်တေလီရှင်အဖြစ်နဲ့ဇော်လ၂၀ခရရဲ့ဆိုတော့တျိုးဆောင်ကျောင်းညောင်းဟာကတော့အသက်၃၂နှစ်ပြည့်ခဲ့ပါပြီ။တရက်မွေးနေ့ကတော့ဇော်လ၂၂ရက်နေ့၁၉၈၉မှာကျောက်တာဖြစ်ပါတယ်။ဇော်လမှာမွေးဖွားခဲ့တဲ့နာမည်ကျော်ကိုရီးယားနှစ်ပညာရှင်နဲ့များစွာတွေကမှပြည်သက်တေနဲ့မွေးနေ့တူတဲ့နှစ်ပညာရှင်နဲ့ရှိမယ်လို့ထင်ပါတယ်။ဇော်လရဲ့နာမည်ကျော်မွေးနေ့ရှင်တ